ဒေါ်လာ200တိုင်း Infinix ဖုန်းတော့မှာပါတဲ့ specs ပြတည်လားဒါပေမဲ့ Samsung Galaxy A35 တော့မပါဘူး All right ကျွန်တော်ဖုန်းမားနေပြီးတော့တောင်းငါထားတဲ့ Nothing 2A ကောင်းသလိုလိုမကောင်းသလိုလိုဖုန်းလေးကို review လုပ်မှာပေါ့နော်ဥမာ transparent ပါတယ်ဒါပေမဲ့လက်ရအောင်ရန်ထင်တယ် NFT ပါလာတယ်ဒါပေမဲ့ wallet ချက်ချင်းမရပြန်ဘူး review လေးကြည့်ကြရအောင်ဒီဇိုင်းနဲ့ handle မှာ personally ဒီဖုန်းလောက်ကင်လို့ကောင်းတာမကြုံဘူးတကယ်ရတာရှိရဒီဘေးကဘောင်း matte ဖြစ်တာလည်းလက်ရလုံးဝမထင်ဘူးကင်ရကလည်း grip ကောင်းတယ်ဖုန်းရဲ့ပုံစံလုံးလုံးလေးပေါ့နော်ထိတ်ကလေးအဲ့ဒါ iPhone တို့ဒါမှမဟုတ်နောက်ပိုင်းပြောင်းလာတဲ့ Samsung ရဲ့ဒီဇိုင်းတွေနဲ့သွားစင်တယ်ပြောရရင်တော့ကင်ရတာရောဒီဇိုင်းရောသူ့စီတဲ့ level ကဘယ်ဖုန်းနဲ့မှမတူဘူးအနောက်ဘက်ဖောက်ပြီးတော့မြင်နေရတာမျိုးတွေပြသူရဲ့အနောက်ကဒီ clip lighting လေးကအစပေါ့နော်တော်တော်ကြီးကို꿰တာဒါမဲ့အဲ့နောက်ကအဲ့လိုပိုးစုံကျူးလိုမျိုးမှိတ်တုတ်မှိတ်တုတ်လင်းနေတာလေးကိုသဘောကျလို့ဒါလေးကိုပဲငါတို့ကမျက်စိမှိတ်ပြီးဝယ်လိုက်မယ်ဆိုရင်တော့မိတ်ဆွေတင်းရဲ့ဘွားမှာအကြီးမားဆုံးအမားတစ်ခုပြုတ်လွတ်လိုက်တာပဲတကယ်လင်းတဲ့ညွန့်နဲ့တူပါကြီးပြသူရဲ့ဒီ volume rocker ရော power button ရောနှိပ်ရတဲ့အရာသာကတော်တော်လေးသဘောကျဖို့ကောင်းတယ်SIM card နှစ်ကက်ဆိုက်လို့ရတယ် okay တယ်ဒါပေမဲ့ကျွန်တော်တို့ storage option လေးတော့တခြားလေးရွေးဝယ်မှရမှာပေါ့နော် SD card ထပ်ပြီးတော့ဆိုက်လို့မရဘူးသူ့ရဲ့ Gorilla Glass 5ကလည်းဒီဈေးထဲမှာ okay တယ်ဆိုရက်အနေထားပေါ့နော် base quality ဘိုင်းရဘောင်ရောကြောဘက်ရောတကယ်ကိုဈေးကြီးရဲ့ဖုန်းတစ်လုံးကင်ထားတဲ့ပုံစံပဲဒါပေမဲ့အဲ့ဒီဘောင်ရောကြောဘက်ရောက plasticကျတို့မသိရလူတွေကကြိုက်မယ်ဆိုရင်ဘောင်ဆိုလဲမက်တယ်ဗျာနောက်ဘက်ကလည်း glass လို့ထင်ရမှာတေးကြတယ်နောက်နှစ်နှစ်သုံးနှစ်လောက်နေတခြားဘယ်ဖုန်းထဲမှာ nothing ကတူတော့မှာမဟုတ်ဗျာတည်တာ source ကတော့ trust me bro ဟောနော်ဒါကျွန်တော်တို့ရဲ့ခံမှန်းချက်လေးပေါ့ကျုပ် technology ရဲ့ tagline ကို yes we different ကျတို့မတူညီရတဲ့သဘောကြရတယ်မတူတာအောင်မှကျွန်တော်တို့လှရလို့မြင်တယ်အဲ့လိုမျိုးကျွန်တော်တို့ technology ကိုသဘောကြရဆိုရင်like follow subscribe လုပ်ပေးထားပါ TikTok မှာလည်းရှိပါတယ်ပြီး IP54 ပါလာတယ်တချို့ဆန်းနာဆိုတော့ IP53 လောက်ပဲရှိတယ်လို့ပြောကြရတဲ့လူလည်းရှိရဗျာ anyway 3344တေချာတော့ရေတဲ့ကို back ဆိုပြီးတော့နှက်လိုက်လို့မရဘူးပုံမှန်ရေစင်တာမိုးဆိုတာ maybe like ဒီလိုကပ်ပြောနေချွေးဆိုတာဒါတော့ပဲ so display pen ကို set ပြီးတော့ move မယ်ပေါ့နော် fitness 1300 nix ပါလာတယ်အဲ့ဒါကဒေါ်လာ200တိုင်း infinix ဖုန်းတော်မှာပါတဲ့ specs ပြတည်လားဘယ်ဖုန်းလဲတည်လားNote 40 Pro. Yeah. လုံးဝတော်တော်ကြီး iPhone နဲ့ level တန်းသွားတာပေါ့နော်. Okay, ငါတို့ကတော့ specs ကိုမကြည့်ဘူး. reset ကိုပဲကြည့်မယ်. ပြောရအောင်လဲ reset ကလည်းထင်တယ်လို့မလင်ဘူး. သူ့ဈေးထဲမှာရှိတဲ့ကောင်တွေအကုန်လုံးကသူ့ထက်လင်းတဲ့ဆရာကြီးတွေကြီးပဲ. ဒါပေမဲ့ Samsung Galaxy A35 တော့မပါဘူး. Panel resolution နေရာလည်း okay ရဲ့ပေါ့နော်. သူ့အနေထားလေးမှာအရင်မဆိုမတောက်ဘူးဆိုရဲပုံစံမျိုးလေးသဘောကျတယ်. ဒါပေမဲ့အဲ့ဒီ brightness တစ်ခုပဲ.ညဘူးထဲမှာတုံးဖို့တော့ဒါမှမဟုတ်လို့ time see မှာ TikTok ကရင်းနဲ့ကြည့်ရလောက်အောင်တော့အရင်မလင်းဘူးဗျာတည်လား speaker nothing phone 2တုံးအောင်လို့ပဲ stereo speaker နှစ်ခုပါလာတယ် nothing 2ရဲ့ quality နီးပါးလောက်သွားတယ်ဒါပေမဲ့တေချာလေးကျွန်တော်တို့ရှင်းနှားထောင်မယ်ဆိုရင်ကျွန်တော်မှတ်မိတဲ့လောက် nothing 2ကနည်းနည်းလေးပို့ပြီးတော့ base ကောင်းလိမ့်မယ်ဒီမှာနည်းနည်းလေး base လေးနည်းတာပေါ့နော်ပြီးတော့အရင်ကြီးလဲအပေါ်က balance ဖြစ်တယ်လဲမခံစားရဘူးဒါပေမဲ့အဲ့ဒါပုံမှန်လူတွေတော့မဟုတ်ဘူးပုံမှန်လူတွေအနေနဲ့နားထောင်မယ်ဆိုဘာမှ difference ရှိမှာမဟုတ်ဘူးကင်မရာမှာဒီတိုင်း shot တွေတချို့ shot တွေဆိုသဘောကျတယ်အဆင်ပြေတယ်ဒါပေမဲ့ night shot overall okay တယ်ဒါပေမဲ့တခါတလေမှာအဲ့လို detail လေးမပါလာတက်တာမျိုးကျွန်တော်တို့ကြုံရတယ်ဗျာတည်တာနောက်တစ်ချက် processing လုပ်တဲ့အချိန်ကြာတာအရှိပဲရရိုက်အနောက်ပဲရရိုက်တခါတည်းကျွန်တော်ဒီ selfie လေးဆွဲပြမယ်ပေါ့နော်ပါလာနည်းနည်းတော့မြင်ရမှာပေါ့နော်ဆိုယာအကောင်လေးရကြတော့ကျွန်တော်တို့ maybe UFS 2.2 တုံးထားရလို့ပြောရလောက်အောင်လဲတခြားဖုန်းတွေမှာလည်း 2.2 တုံးပြီးတော့ဒလက်လောက်မကြတဲ့ဟာတွေရှိရဗျာဥပမာ flash ship ပေါ့နော် SOC မနိုင်တာလားပဲကျွန်တော်တို့မေးခွန်းထုတ်เสียရှိရ Persephone ကလည်းအခုရိုက်လိုက်တဲ့အချိန်မှာပြောเสียလေးထပ်တွေ့တာပေါ့နော်ကျွန်တော်တို့မရိုက်ခင်အချိန်နေဒီ shadow button လေးကိုမနှိပ်ခင်စက်ကြားလေးကိုသဘောကျတယ်နှိပ်လိုက်ပြီးသဘောကျတော့မြင်အဲ့လိုထဲဝင်လိုက်တော့မှသူတို့ပြန်ပြင်းနေပုံကြီးอ่ะအဲ့လိုဒီတေးဆွဲတင်တာတော့ skin tone ပြန်လောက်တာတော့အဆင်မပြေဘူး portrait shot လည်းသဘောကျတယ်ပြောရရင် portrait တက်ကိုတသက် tilt lens မပါလာဘူးဗျာ 50 megapixel main lens ပါလာတယ်နောက်ထပ် 50 megapixel ultra wide lens ပါတယ်နှလုံးပဲ software နဲ့တည်တည်ရှည်ရှည်လေးပြန်ပြင်ပေးထားတယ်လူကိုရရင်တော့ SD detection ပို့ပြီးတော့ကောင်းတယ်ကျွန်တော်ရဲ့လေလာတွေ့ရှိစမ်းသပ်ချက်အရာပေါ့လေ anyway ပါ
ဒါ reviewer site ဘက်ကကြည့်တာဖြစ်တဲ့အတွက်ကြောင့်မလို့တခြားဘယ်လိုပြောမလဲဖုန်းနဲ့အရင်တနည်းမရှိတဲ့သူတွေအနေနဲ့ဆိုရင်တော့ဘာမှကြီးသတိထားမိမှာတော့မဟုတ်ဘူးပေါ့နော်ဗီဒီယိုကိုအမြင့်ဆုံး 4K 30 frame per second ရိုက်လို့ရမယ်ဒါပေမဲ့မငြိမ်ဘူးငြိမ်နေဆိုရင်တော့ 1080p နဲ့ထပ်ပြီးရိုက်ပေါ့ performance က Dimensity 7200 Pro 4nm chip ဆိုတော့သူရဲ့ဘယ်လိုပြောမလဲပုံစံလေးတစ်ခုအရာတော့အနေဓာတစ်ခုရှိရဲ့ဗျာဒီလားပေါ်ပဲပဲ chip မဟုတ်ဘူးကျွန်တော်စောကြည့်ရတဲ့လောက်ကလည်း OK တဲ့အနေဓာပဲ flagship chip မဟုတ်လို့ကျွန်တော်တို့ဒါကြီးကို welcome မလုပ်ဘူးပြောရင်တော့ဒါတသက် nothing မလို့200တော့ကြာမှာပေါ့နော် software update 300သဘောကြတယ် and then security pack ကလင်းနေရမယ်တခြားဖုန်းတွေဒီချိန်မှာ3နှစ်တေချာလေးမပေးနိုင်သေးတဲ့အခြေအနေလေးပေါ့နော်ပြောပြောနေသတိထားမိရဆို fingerprint အရင်ကြာတယ် 3D fingerprint မဟုတ်ဗျာတည်လား optical လေးအဲ့ optical လေးတောင်မှ Samsung ရဲ့ 3D ပါလာတဲ့ fingerprint လောက်မမြင်ဘူး pack ဆိုတာနဲ့တိုင်းပြီးတော့မပွင့်ဘူးဒါပေမဲ့ still တုံးလို့ရတယ်ပြကျွန်တော်တို့ mobile phone user တွေတုံးတော့တုံးတယ်သတိမထားဖြစ်ဘူးဆိုတဲ့အချက်က UI ပဲဒီမှာတော့ nothing os ကိုဘယ်သူသဘောကြကြမကြကြကျွန်တော်ကတော့ချီးကျူးရပေါ့နော် icon ကလေးဆန်တာမှန်တယ်ဒါပေမဲ့သူ့ရဲ့ဒီအနီရောင်လေးတွေအမဲရောင်လေးအဲ့လိုမျှပြီးတုံးထားတာတွေအာရအရောင်တုံးတာတွေ control center ကြာလာတာတွေတကယ်ကိုမိုက်တဲ့အနေထားပဲ maybe ကျွန်တော်ကိုယ်တိုင်လည်းအဲ့အရောင်လေးသဘောကြလို့နဲ့တူတယ်ဒီ volume rocker လေးအတိုး shot လုပ်တယ်ဆိုရင်တော့မှလို့အဆက်ဆက်အဆက်လေးနေပြသေးလားဒါတခြားဘယ်ဖုန်းမှမမရနိုင်တဲ့ပုံစံပဲခွေဆိုရင် UI အပေါ်ကအုပ်တာလေးတော့ပြောင်းပါရဲ့ဒါပေမဲ့အကုန်လုံးမပြောင်းနေဘူးလေနော် battery 900mAh ပေါ်ကပါလာတယ်အဲ့ဒါကိုကျွန်တော်အဝတုံးလို့ရတယ်တဏီကုန်လည်းတော်တော်လေးခံတဲ့ battery ပေါ့နော်အခုလည်းတော်တော်လေးကျန်သေးရဲ့ Chinese speaker 45 watt ပါလာမယ်အဲ့ဒါကိုကျွန်တော်တို့တနာရီလောက်အားသွင်းမယ်ဆိုတာနဲ့ 100% တန်းပြီးတော့ပြည့်မယ်ဆိုတဲ့အနေထားလေးပဲသို့တော့ဘူးထဲမှာအဲ့ဝက်မပါလာပါဘူးဆိုတော့ကျွန်တော်ရီချာဂျင်ပရစ်ကိုအပြင်မှာထပ်ပြီးတော့ဝယ်ကြပါပြောရင်တော့လူတိုင်းကအကောင်းဆုံးဆိုတာယူပဲလိုချင်နေကြတာဗျာတည်လားဒါပေမဲ့ကျွန်တော်သတိမထားမိတာနေရာတိုင်းမှာအကောင်းဆုံးနေမလိုအပ်ဘူး perfect ဖြစ်နေမှာကောင်းတာမျိုးမဟုတ်ဘူးဗျာတည်လား perfect မဖြစ်လေချစ်ဖို့ကောင်းတာတွေအများကြီးပဲဗောနော်ဥပမာကျွန်တော်ရီဒီမှာကင်မရာအကောင်းဆုံးတကယ်လို့ရဲ့လားmemory မှတ်တမ်းတင်နိုင်ရပြီဒီနော် performance ကောတကယ်အကောင်းဆုံးလို့ရလား no right display မှာလည်းရ brightness ကိုအရင်မလင်းလဲရတယ်ဆိုရင်တော့ဒီဖုန်းကိုကျွန်တော်တို့ဝယ်လို့ရတယ်ဗျာအကယ်၍ကျွန်တော်သာဖုန်းမရှိဘူးဒီဈေးတန်းတစ်ခုလောက်တက်နိုင်နေဆိုရင်တော့ဒီဖုန်းကိုကျွန်တော်ဝယ်ပြင်ပါပဲမသိဘူးကြိုက်တယ်ပေါ့ကျွန်တော်ကြွဖြစ်ပါတယ်အားလုံးရဟုတ်စပါ